အားလုံးပဲမင်္ဂလာပါကိုတို့ရှိမြင်ကျန်တဲ့နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီ video မှာကျွန်တော်တို့က dictionary နဲ့ dictionary function တွေကိုကြည့်မယ်ပေါ့နော်အဲ့ဆိုကျွန်တော်ပထမဆုံးအချိန်မဖြုံးမနဲ့ပိုက်ကြားမုတ်ဖွင့်လိုက်မယ်ပေါ့နော်အဲ့ဆိုကျွန်တော်ဖွင့်မယ်ပထမဆုံးတော့ကျွန်တော် project အသစ်လုပ်မှာနော်ဒီ project မှာနေမယ်ပြီးတော့ file မှာနေမယ်ဒီ project ရဲ့ project မှာနေမယ်ပြီးတော့ new file python file ပြီးတော့ကျွန်တော် ex7 လို့ရေးပြီး enter လုပ်မယ်ကျွန်တော်ဒီဟာကိုပိတ်လိုက်မယ်ပြီးတော့ zoom လုပ်မယ် python မှာ dictionary ဆိုတာကဘာလဲပေါ့နော်ကျွန်တော်ဥပမာရေးပြီးပြောင်းမယ် dictionary လဲ list လို့ string လို့လိုပဲเนาะ dictionary လဲကျွန်တော်ဥပမာပြမယ်D1 လို့ကျွန်တော်ရေးမယ်ပြီးတော့မြင်များချင်း dictionary ရေးမှုအတွက်ဒီရတော့အောင်เนาะပြီးတော့ကျွန်တော် dictionary ထဲမှာ2မျိုးရှိရပါเนาะတစ်ခုက key ရှိမယ် key ထည့်ရတယ်ပြီးတော့နောက်တစ်ခုကသူ့ရဲ့ key ရဲ့ value ထည့်ရပါเนาะကျွန်တော်ဥပမာထည့်ပြီးကြည့်မယ်ဒီမှာနာမည်လို့ထည့်မယ် name လို့ထည့်မယ်ပြီးတော့ကျွန်တော်ဒီဟာလုပ်မယ် name မှာပါလဲဆိုတော့ AUNG အောင်လို့ထားလိုက်မယ်ပြီးတော့ကျွန်တော်နောက်တစ်ခုကျတော့ age ထည့်မယ်ပေါ့နော်အသက်ထည့်မယ်20လို့ထည့်မယ်ပြီးတော့နောက်တစ်ခုကျတော့ဒီလောက်ထည့်လိုက်မယ်နော်ပြီးတော့ run တဲ့အချိန်မှာ print လုပ်မယ်ဒီ1ကိုကျွန်တော် print လုပ်မယ် run တဲ့အချိန်မှာ right click လုပ်ပြီး run လုပ်မယ်ဒီပါနော် dictionary ဒီဟာ dictionary ပေါ့နော်ပြီးတော့ dictionary နဲ့ list နဲ့ဘာကွာလဲဆိုတော့ dictionary မှာ2မျိုးထည့်ရအောင်နော် key နဲ့ value ထည့်ရတယ်ကျွန်တော် type ကြည့်မယ်ပေါ့နော်ဒီက dictionary ဟုတ်လားဆိုကျွန်တော်ပြမယ်ပေါ့နော်အဲ့ဆိုကျွန်တော် type function ရေးမယ်ပြီးတော့ကျွန်တော်ဒီမှာ D1 ကိုပြလိုက်မယ်ပြီးတော့ run တဲ့အချိန်မှာဒီမှာပေါ့နော် date ဆိုတာနော်ဒီက dictionary ပေါ့အတူကောင်းနဲ့လာပါနော်အဲ့ဆိုကျွန်တော်ဒီမှာ comment ရေးမယ် date ဆိုပြီးရေးမယ် data ဘာယူလဲဆိုတော့ data ပထမဆုံး key နှစ်ခုယူရပါတော့ data ကျွန်တော်ဥပမာရေးမယ် data key ယူတယ်နောက်တစ်ခုကတော့ value ပေါ့နော်ဒီမှာ key က name ပေါ့နော် value ကဒီနာမည်ပေါ့နော်အောင်ဆိုတဲ့နာမည်အဲ့လိုဒီမှာ value key က age ပေါ့ value က20ပေါ့နော်အဲ့ကြောင့် dictionary က list နဲ့မတူပေါ့နော် dictionary က2မျိုးယူတယ်တစ်ခုက key ဖြစ်မယ်တစ်ခုက key နဲ့ value ပေါ့နော်အဲ့ဆိုကျွန်တော်ဥပမာကျွန်တော်ဒီ value ကို print လုပ်ရှင်တာပေါ့နော်အဲ့ဆိုကျွန်တော်ဒီဟာကို comment အောင်လုပ်လိုက်မယ် comment လုပ်လိုက်မယ်ပြီးတော့ကျွန်တော် print ရေးမယ်ပြီးတော့ d1 ရေးမယ်ပြီးတော့ဒီမှာlist လို့ပဲဒီမှာကျွန်တော်ဒီဟာထည့်မယ်ဒါမှမဟုတ် dictionary မှာသူကနာမည်ကိုထည့်ရပါတော့ key ကိုထည့်ရတာပေါ့နော်သူက0 1 2 3လို့ထည့်လို့မရပါဘူးအဲ့ဆိုကျွန်တော် name ကိုထည့်မယ်နာမည်ကဘာလဲဆိုကျွန်တော်ထည့်မယ် run တဲ့အချိန်မှာဒီမှာအောင်လို့လာမှာဒီမှာအောင်လို့လာပါပြီအဲ့ဆို dictionary ဆိုတာနားလည်လောက်ပြီထင်တယ်ကျွန်တော်အဲ့ဆိုကျွန်တော် dictionary ထဲမှာလည်းနောက်တစ်ခု dictionary လုပ်လို့ရပါတယ်ကျွန်တော်ဥပမာလုပ်ပြီးပြမယ်ဒီမှာကျွန်တော် B ဆိုပြီးထားမယ်ပြီးတော့ကျွန်တော်ဒီမှာ dictionary အတိ dictionary ထဲမှာ dictionary လုပ်မယ်ပေါ့နော်ပြီးတော့ကျွန်တော်ဒီထဲမှာ B ထဲမှာကျွန်တော်ဘာထားမလဲဆိုတော့ class ထားမယ်နော် class ထားမယ်ပြီးတော့ class က
ပဲ class လဲဆိုတော့ first ဆိုပြီးထားမယ် FRIST first လို့ထားမယ်ပြီးတော့ကျွန်တော်နည်းနည်းတော့ zoom out လုပ်လိုက်မယ်မမြင်ပါဆိုလို့ကျွန်တော်ဒီမှာပြီးတော့ဒီအောင် comment အားလုပ်မယ်ပြီးတော့အသစ်မှာ print လုပ်တဲ့အချိန်မှာကျွန်တော်က B ကိုလည်း print လုပ်လို့ရပါတယ်ဒီ dictionary ထဲမှာ dictionary လည်းထည့်လို့ရပါတယ်ပြီးတော့ကျွန်တော် print လုပ်မယ် print လုပ်တဲ့အချိန်မှာဒီမှာလာရောနော် B ကဘာ value လဲဆိုတော့ class first ဆိုတာ value ပေါ့နော်ဒီနှစ်ခု value ထွက်လာရောနော်အဲ့လိုပဲကျွန်တော် B ထဲမှာလည်းဒီ key နဲ့ဒီ value ကိုထုတ်လို့ရပါတော့နော်ကျွန်တော်ဥပမာလုပ်ပြရမယ်ကျွန်တော်ဘာထုတ်မလဲဆိုတော့ class ကိုထုတ်မယ်နော် class ကိုထုတ်မယ်ကျွန်တော် run တဲ့အချိန်မှာဒီမှာ first ထွက်ပြီနော်ကျွန်တော်ဘာလုပ်လဲဆိုတော့ dictionary ထဲမှာ dictionary ထဲမှာနောက်တစ်ခု dictionary လောက်တယ်အဲနောက်တစ်ခု dictionary အထဲမှာ value တစ်ခုကိုကျွန်တော်ယူတယ်အဲ value ကိုကျွန်တော် print လုပ်တယ်နော် dictionary ထဲမှာ dictionary နောက်တစ်ခုထည့်လို့ရပါတယ်အဲဆို dictionary ဆိုတာနားလည်လောက်ပြီထင်တယ်ကျွန်တော်အဲဆို dictionary ရဲ့ function တွေကိုပြမယ်နော်ကျွန်တော်ဥပမာကျွန်တော်စီမှာဒီမှာရှိရအောင်နော် function နဲ့ကျွန်တော်ဒီဥပမာတစ်ခု clear ဆိုတဲ့ function ရှိအောင်နော်ကျွန်တော်ဥပမာဆန်ပြီးပြမယ်d1 dot clear လောက်တဲ့အချိန်မှာဒီ d1 ကလုံးဝ remove ဖြစ်သွားမှာပါကျွန်တော် sorry ပါကျွန်တော် print မလုပ်လိုက်ဘူးကျွန်တော် d1 ကို print လုပ်မယ် d1 ကို print လုပ်တဲ့အချိန်မှာဒီမှာ d1 က clear ဖြစ်သွားပါပြီအဲ့လိုကျွန်တော်ဆိုတော့နောက်တစ်ခု function ရှိရကျွန်တော်ဥပမာပြမယ် copy ဆိုတဲ့ function ပါနော်ကျွန်တော်ပြမယ် d1 dot copy လုပ်မယ် copy လုပ်ပြီးကျွန်တော် remove လုပ်မယ်နော်ရေးမယ် d1 dot clear ရေးမယ်နော်ပြီးတော့ကျွန်တော်အစလည်းကျွန်တော်တစ်ခု print လုပ်မယ်ပြီးတော့ d1 ကိုလုပ်မယ်ကျွန်တော်ဒီမှာ d2 ဆိုပြီးထားမယ်ဒီအောင်ကျွန်တော်ဒီမှာလုပ်တဲ့အချိန်မှာပြီးတော့ကျွန်တော် d2 ကို print လုပ်မယ်ဟောနော်ဒီလိုလုပ်တဲ့အချိန်မှာကျွန်တော်ခဏဘာလုပ်လဲဆိုတော့ကျွန်တော် d1 ကို d2 တက်ထည့်လိုက်ပြီ d1 ရဲ့ copy ကိုကျွန်တော် d2 ထည့်လိုက်ပြီပြီးတော့ကျွန်တော် d1 ကို clear လုပ်ပြီအဲ့ဆို d1 မရှိတော့ဘူး d1 print လုပ်တဲ့အချိန်မရှိတော့ဘူးကျွန်တော်ပြီးတော့ d2 ထဲမှာကျွန်တော် copy တစ်ခုရှိရ d1 ရဲ့အဲ့ဆိုကျွန်တော် print လုပ်တဲ့အချိန်မှာ d1 ထဲမှာဘာမှမရှိဘူးเนาะ d1 blank ကြီးလာမှာဒါပေမဲ့ d2 ထဲမှာ d1 ရဲ့ copy ရှိရပါเนาะအဲ့ဆိုကျွန်တော် run တဲ့အချိန်မှာဒီမှာပါเนาะ d1 မှာဘာမှမရှိဘူး d2 ထဲမှာ d1 ရဲ့ copy လာရောเนาะဒီ copy function ကဘာလုပ်လဲဆိုတော့ d1 ရဲ့ဥစ္စာတွေကိုဒီ value dictionary ကို d2 ထဲမှာ copy လုပ်ရတာเนาะအဲ့ဆိုဒီ function လည်းနားလည်လောက်ပြီထင်တယ်အဲ့ဆိုကျွန်တော် comment လုပ်လိုက်ပြီးတော့နောက်တစ်ခု function ဆက်တော့ကျွန်တော်စီမှာ pop ဆိုတဲ့ function ရှိရเนาะကျွန်တော်ဥပမာပြမယ်d1 dot pop ဆိုပြီးရေးမယ်ပြီးတော့ကျွန်တော် d1 ကို run တဲ့အချိန်မှာကျွန်တော် value လည်းထည့်ပေးရအောင်เนาะ key လည်းထည့်ပေးရတယ်ကျွန်တော်အဲ့ဆို name ကိုထည့်ပေးမယ်ပြီးတော့ကျွန်တော် pop လုပ်တဲ့အချိန်မှာဒီမှာ name မှာပျောက်သွားပါတယ် h ပဲရှိတယ်ဒီဟာပဲပေါ်တော့တယ် name မှာပျောက်သွားတာပါเนาะ pop လုပ်သွားတာပါတယ်အဲ့ဆိုအဲ့လိုပဲ dictionary ရဲ့ function တွေကိုလေ့လာမယ်ဆိုကျွန်တော်ဒီမှာ Google မှာတော့ search လုပ်လို့ရပါတယ်ကျွန်တော်ဥပမာ search လုပ်ပြီးပြောမယ် Google ထဲဝင်ပါ Google မှာတော့ dictionary
Python function ဆိုရေးလို့ရပါတယ်ပြီးတော့ sense လုပ်မယ်ပြီးတော့ကျွန်တော်ဒီမှာဘယ်ထည့်တော့မလဲဆိုတော့ဒီမှာ Python ရဲ့ document မှာတော့မယ် .python.org မှာတွေ့မယ်ကျွန်တော်ဒီမှာအများကြီးရှိရမှာနော် send ကြည့်လို့ရပါတယ်ဒီမှာအများကြီးသူပေးထားတဲ့ function တွေရှိတယ်ဒီမှာကြည့်ပြီးကိုလေ့လာလို့ရပါတယ်ကျွန်တော်ဥပမာတစ်ခု send ကြည့်မယ် learn ဆိုတာ send ကြည့်ရအောင်နော်ဆိုပြန်လောက်မယ်ပြန်နေစမှာဒီမှာ learn 3ခုရှိအောင်နော်ဒီမှာဒီကတပ်မျိုးတစ်ခုဒီကတစ်ခုကျွန်တော်ပြီးတော့ဒီကတစ်ခုပေါ့နော် learn အဲ့ဆို dictionary နဲ့ dictionary function တွေကိုနားလည်လာပြီထင်တယ်အဲ့ဆိုကျွန်တော်ဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ Python နဲ့ပို့လေ့လာမယ်နော်ကျေးဇူးတင်ပါတယ်